အခုပထမအဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်ဒီဘက်ဆံဝယ်လိုအပ်မဲ့ကြက်ဆင်းလာတဲ့အတွက်2019-2020ဘဏ္ဍာနှစ်အတွင်းဒီဘက်သူစံတန်ချိန်1.4တန်းခန့်သာတင်ပို့နိုင်မှာဖြစ်ပါတယ်။သတင်းပြည်စုံကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာ။ COVID-19 ရောဂါကာလအတွင်းမှာဒီဘက်နိုင်ငံများအနေနဲ့ဆံဝယ်ယူထားမှုတွေများပြခဲ့တာကြောင့်လက်ရှိချိန်မှာတော့ဆံမှားယူမှုတွေမရှိသလောက်နည်းပါးနေပါတယ်။ဒါကြောင့်ဒီဘက်ဆံတင်ပို့မှုဟာဒီနှစ်အတွင်း1.4တန်းခန့်သာတင်ပို့နိုင်တော့မှာဖြစ်တယ်လို့မြန်မာနိုင်ငံစံစမားအသင်းချုပ်မှအထွေထွေတွင်ရင်မှုဥလူမော်မြင့်မောင်ကပြောပါရယ်နဲ့ကိုဗစ်ကာလမှာအများကြီးဝင်လိုက်တာဟိုဘာလို့တော့ဟိုကျွန်တော်နိုင်ငံမှာပဲကြည့်လိုက်ဟိုကာလရူရှင်လိုက်ရင်အဲဟိုကအရင်တော့ဆိုရင် 1.8 လောက်ပဲကာလရူမှာ 1.8 မီလီယံလောက်ပဲတင်ရတယ်ဟိုမှာကျွန်တော် 2.1 လောက်ဆိုတော့တန်ကြီးဒါ3သိန်းလောက်ပို့ပြီးတော့တင်ထားတာတွေ့ရတယ်ဒါဘာကြောင့်လဲဆိုတော့ကိုဗစ်ကာလမှာဟိုလူတွေရဲ့စိုးရိမ်စိတ်တွေများပြီးတော့ဟိုပုံမူပြီးတော့ဝယ်ပုံမှန်ဝယ်ယူမှုတဲ့ပုံပြီးတော့ဝယ်ယူတဲ့အတွက်ဒါကာလာရူနှိုင်းရှင်းချက်နဲ့မှာဆိုရင်ကျွန်တော်ပို့ပြီးတော့တင်ပို့နိုင်တာတွေတွေ့ရတယ်။အဲပို့တင်ပို့နိုင်တဲ့အတွက်ကျွန်တော်တို့ကိုဗစ်နည်းနည်းညော့လာတဲ့အချိန်မှာတော့နည်းနည်းလေးပြန်ကျသွားတာပေါ့နော်။ဒါမှလည်းကျွန်တော်ထင်ပါတယ်ဟိုမြန်မာစံအနေနဲ့ဒီနှစ်မှာ budget year မှာဟို 2.4 လောက်တော့ 2.3 2.4 လောက်တော့တင်နိုင်မယ်လို့ပဲကျွန်တော်မျှော်လင့်ပါတယ်။ပြည်နှင်းစံစည်းကွက်မှာစံကြမ်းရောစံချောပါဈေးနှုန်းများကျဆင်းနေပြီးအယောင်းဝယ်ပိုင်းမှာပါရော့ကျနေပါတယ်အစိုးရအနေနဲ့လည်းကိုဗစ် -19 ကာလအတွင်းပြည်တွင်းစားသုံးမှုဖူလုံစေဖို့အတွက်အရန်စံများကိုဝယ်ယူဖြည့်တင်းထားပြီးဈေးနှုန်းလျှော့ချကာပြန်လည်ရောင်းချပေးနေတဲ့အတွက်စံဈေးနှုန်းပုံမှုကျဆင်းလာတာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ပြည်တွင်းမှာလည်းဟိုနေနေခုနပြောသလိုပေါ့ပြည်တွင်းမှာလည်းတကယ်လက်ရှိလက်ကျန်စံတွေလည်းများနေတယ်အချောစံကျောစံကျောများနေတယ်စံကျောစံကျောများနေတဲ့အထက်မှာမှဒီတန်ချိန်9000ကိုပြည်တွင်းမှာ market မှာထပ်ပြီးတော့ဖြန့်ပြီးမှဆိုရင်ဟိုဟိုဝယ်လိုအားနည်းပြီးတော့ရောင်းလိုအားများနေတဲ့ဟာတွေတွေ့ရဖြစ်လာမှာပေါ့နော်အဲ့တော့ဒီဒီစပားသေးပုံမှာတောင်သူတွေပုံမှာသွားထိခိုက်မှာဆိုတဲ့အတွက်ကျွန်တော်တို့ဒါကိုလည်းကျွန်တော်တို့ဟိုဘလို့စီစဉ်ဆောင်ရမယ်ပေါ့နော်ဒါ export ဖြစ်ဖြစ်ကျွန်တော်တို့ရောင်းဖို့အတွက်စီစဉ်ဆောင်ရမယ်ဆိုတဲ့ဟာညှိနှိုင်းဆောင်ရနေပါတယ်ဒါပြည့်ပြတ်တာတော့မဟုတ်သေးပါဘူးဟုတ် COVID-19 ရောဂါဖြစ်ွားခဲ့တဲ့အတွက်2019-2020ဘဏ္ဍာနှစ်အတွင်းပြည်ပစံတင်ပို့မှုကိုအစိုးရအနေနဲ့စံတန်းချိန်1.5တန်းခန့်သာတင်ပို့ရန်ထိန်းချုပ်ခဲ့ပြီးစံတန်းချိန်9000ကိုအရန်စံအဖြစ်ဝယ်ယူခဲ့ခြင်းဖြစ်တယ်လို့သိရပါတယ်ခင်ဗျာကျွန်တော်ရဲကူကူပါပကံရင်ကျင်းမှုနယ်မြေမှာကျန်းမာရေးဝန်ကြီးဌာနကညွှန်ကြားချက်အတိုင်းပြင်ဆင်ထားတဲ့ဟိုတယ်တွေကိုပြန်လည်ဖွင့်လှစ်ခွင့်ပြုထားပြီးလိုင်းနာမှုရှိမရှိရှောင်တခင်စစ်ဆေးသွားမယ်လို့သိရပါတယ်ရှင်။ပကံရှိဟောင်းနယ်မြေတဲကဟိုတယ်မော်တယ်တွေကိုမြန်မာနိုင်ငံမှာ COVID-19 ရောဂါစတင်ဖြစ်ပွားခဲ့တဲ့မတ်လကတည်းကပိတ်ထားခဲ့တာဖြစ်ပြီးယခုအခါကျန်းမာရေးဝန်ကြီးဌာနရဲ့ညွှန်ကြားချက်အတိုင်းလိုင်းနာပြင်ဆင်ထားတဲ့ဟိုတယ်တွေကိုဇွန်လ6ရက်နေ့ကစပြီးပြန်လည်ဖွင့်လှစ်ခွင့်ပြုနေပါပြီ။ပြန်လည်ဖွင့်လှစ်ခြင်းတဲ့ဟိုတယ်တွေဟာကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားတဲ့အချက်58ချက်ကိုလိုက်နာပြင်ဆင်ထားရပါတယ်။အဲဒီနောက်စစ်ဆေးရေးအဖွဲ့ကစစ်ဆေးပြီးနောက်ပြင်ဆင်ထားရှိမှုကိုကျဉ်းနှံ့မှသာမန္တလေးတိုင်းအစိုးရအဖွဲ့ကိုတင်ပြပြီးတိုင်းအစိုးရကပြန်လည်ဖွင့်လှစ်ဖို့ခွင့်ပြုလာပါလို့ဟိုတယ်နှင့်ခရီးသွားညွှန်ကြားမှုဦးစီးဌာနကနေသိရပါတယ်။ကျွန်တော်တို့အရင်သတ်မှတ်ထားတဲ့ပေါ့နော်ဒီညွှန်ကြားချက်တွေရှိတဲ့အတိုင်းပေါ့လိုက်နာမှုရှိမရှိဆိုပြီးတော့ရှောင်တခင်ပေါ့ကျွန်တော်တို့ဟိုဝင်ရောက်စစ်ဆေးသွားမှာပါခင်ဗျ။ဒါမှဒါလည်းကျွန်တော်တို့တဲကိုရဲ့အဲ့တဲ့တွေရောဝန်ထမ်းတွေဟာရောဒီစီကံရက်နဲ့အညီကျွန်တော်တို့လိုက်နာမှုရှိမရှိတော့ဒါကျွန်တော်သိနိုင်ပါတယ်ဒီလိုအဲ့တဲ့ရာရောဝန်ထမ်းကိုလိုက်နာမှဒါလည်းဒီကိုဗစ်ကိုကျွန်တော်တို့ကအတူတူကကျွန်တော်ပူပေါင်းတက်ဖြစ်နိုင်မှာဖြစ်ပါတယ်ခင်ဗျာပြန်လည်ဖွင့်လှစ်နေတဲ့ဟိုတယ်တွေမှာလက်ဆေးဖို့ဘေးစင်တွေဟန်းကျဲထားရှိတာတွေအခန်းတိုင်းကိုပိုသက်ဆေးဖြန်းနာတွေပြုလုပ်ထားသလိုအခန်းအရအတွက်လျှော့ချတာနဲ့ဖြန်းနာတွေနဲ့ဧည့်သည်တွေတွေ့ရင်ထားရှိဖို့တည်တံ့ခန်းတွေလည်းပြင်ဆင်ထားပါတယ်ကျမတို့ကဒီမဖွင့်ခင်ဆိုခင်နဲ့ကွာကျမရဲ့ဝန်ကြီးဌာနနဲ့တိုင်မယ်နဲ့သူတို့ဘက်ကလိုအပ်တာတွေကိုပေါ့နော်ကျမတို့လောက်ဆောင်တယ်သူတို့ပေးတဲ့အချက်လက်တွေနဲ့ကိုကျမတို့ဒါ social distancing ပေါ့နော် check in ဝင်တာအစားပေါ့နော်ပဲ6ပေခွာတော့ပါတော့ပေါ့နော်နောက်ပြီးတော့ကြတော့အဲဧည့်သည်က check out လုပ်ပြီးသွားပြီဆိုလို့ရှိရင်ကျမတို့အခန်းတွေကိုဒီဝန်ထမ်းတွေကိုချက်ချင်းမရှင်းခိုင်းပေးရမယ်နဲ့တန့်စင်မှုအရင်ပဒစင်းနေနဲ့ဖြန်းနေပြီးနောက်နှစ်နာရီလောက်နေလို့ရှိရင်တော့တန့်ရှင်းနေကြံ့ကြံ့မှုလေးတွေရှိတာပေါ့နော်ကျမတို့ဧည့်သည် check in အဝင်နဲ့အထွက်လေးမှာတော့ဟိုတယ်နှစ်ခရီးသွားညွှန်ကြားမှုဦးစီးဌာနပကံရုံးခွဲအောက်မှာဟိုတယ်မော်တယ်ပေါင်း108ခုအခန်းပေါင်း444ခန်းရှိတဲ့အနက်ကဟိုတယ်မော်တယ်90ပြန်လည်ဖွင့်လှစ်ခွင့်ပြုထားပြီးနောက်ထပ်8ခုထပ်ဖွင့်ခွင့်ရှိဖို့ရှိနေတယ်လို့နောက်ထပ်စစ်ဆေးမှုတွေလည်းပြုလုပ်သွားအောင်မှာဖြစ်ပါတယ်ပ
ပကန်ရှေးဟောင်းယဉ်ကျေးမှုဒေတာကို2018ခုနှစ်မှာပြည်ပအဲ့တဲ့2,500,118ရောက်2019ခုနှစ်မှာလေးသိန်း9,118ရောက်ဝင်ရောက်ခဲ့တယ်လို့ဟိုတယ်နဲ့ခရီးသွားညွှန်ကြားမှုဦးစီးဌာနပကန်ရုံးခွဲကနေသိရပါတယ်ရှင်ကျမခိုင်သူပါ မက်လာစကြဝဠာနေ့ကလေးကပိတ်လိုက်တဲ့ရုပ်ရှင်ရုံတွေကိုကျမ်းမာရေးဝန်ကြီးဌာနရဲ့လမ်းညွှန်ချက်နဲ့အညီပြန်လည်ဖွင့်လှစ်နိုင်ဖို့အလားအလာရှိနေပါတယ်။သတင်းပြေဆုံးကိုတင်ဆက်ပေးပါမယ်။ကိုဗစ် -19 ကူးစက်ရောဂါမြန်မာနိုင်ငံကိုမရောက်လာခင်ကရုပ်ရှင်ရုံတွေကိုရန်နာဖို့ပြန်ကြားရေးဝန်ကြီးဌာနကထုတ်ပြန်ကြေညာခဲ့ပါတယ်။မက်လာလေလောက်ကလေးကပိတ်ထားခဲ့ရပြီးအခုထိပြန်ဖ
ီကလည်းကျွန်တော်တို့ဝက်ကပ်ဟိုရှုပ်ပုံစံမျိုးလေးတွေအရင်တုန်းကနော်အဲ့လိုပုံစံမျိုးလေးတွေလုံမလားဒါပေမဲ့ကျမကြီးဟိုဆန်သမတ်ချက်တွေကလည်းရှိသေးတယ်တိတ်ပြီးလူအုပ်ကြီးနဲ့အဲ့လိုပြုံပြီးတော့လုံးလုံးမရဘူးဒါပေမဲ့လူတွေစိတ်ဝင်စားအောင်ပေါ့အဲ့တော့ဂျုံဖုံးဖို့ကိစ္စကတော့ကျမရဲ့ဝန်ကြီးဌာနတောင်းရှိတဲ့လူတွေကစစ်မယ်ပြရတဲ့လူတွေကလည်းအုတ်ချုပ်ပြတာညီနေအစီအစဉ်ဆိုရှိသေးတယ်။သူကဖွင့်နေတဲ့နောက်မှာပြကျင်တဲ့လူကပြရရအောင်မှာအဲ့တော့အဲ့ဒီအဓာလေးတွေညီနေရအောင်ပဲ။ရုပ်ရှင်ုံတွေပိတ်လိုက်တာအပြင်ပြသစရာယုံတွေမရှိတော့တာနဲ့ COVID-19 ကူးစက်ရောဂါပြန့်နှံ့မှုကိုထိန်းချုပ်တဲ့အနေနဲ့ရိုက်ကွင်းတွေကိုပါရန်နာလိုက်ရပါတယ်။ဒါပေမဲ့ဇူလိုင်လ4ရက်နေ့ကရိုက်ကွင်းတွေကိုစစ်ဆေးပြီးဖြစ်တာကြောင့်ရုပ်ရှင်ရိုက်ကွင်းတွေလည်းပြန်လည်စတင်နိုင်တော့မှာဖြစ်ပါတယ်။ဟိုလက်ဆေးကန်တွေချပေးထားမယ် mask တပ်မယ်ကြလိုက်တာတော့မှအခန်းလေးနဲ့ပေါ့သူပလတ်စတစ်တွေနဲ့အဲ့လိုကာထားတဲ့အခန်းလေးတွေကနေ hand speaker နဲ့ပြောမယ်ပေါ့နော်အဲ့အဲ့ဒီလိုလေးတွေဟိုရိုက်ကွင်းကိုပေါ့ဒါကျွန်တော်တို့ရိုက်တာအောင်မြတ်တို့ရိုက်တဲ့ရိုက်ကွင်းကိုလာပြီးတော့စစ်ဆေးသွားတယ်စစ်ဆေးသွားပြီးတော့မှသူကဖြစ်လို့စီကံချက်တွေပေါ့လုပ်ငန်းနိုင်ညွှန်ဆိုမှဒါစီးပွားစီကံပေါ့လိုက်တာအဲ့ဒါလေးထွက်လာရဆိုတော့ဒီတိုင်းလိုင်းနာနိုင်မယ်ဆိုရင်တော့ကျွန်တော်တို့ရိုက်လို့ရမယ်သဘောလေးရှိတယ်။ဇွန်လ30ရက်နေ့ကပြန်ကြားရေးဝန်ကြီး၊သာသနာရေးဝန်ကြီး၊ကျန်းမာရေးဝန်ကြီးနဲ့စီးပွားကူးသန်းဝန်ကြီးတို့ကရုပ်ရှင်လုပ်ငန်းလုပ်ကိုင်သူတွေနဲ့တွေ့ဆုံပြီးရိုက်ကွင်းတွေပြန်စဖို့နဲ့ရုပ်ရှင်ုံတွေဖွင့်လှစ်ဖို့ဆွေးနွေးခဲ့တယ်လို့သိရပါတယ်ရှင်။ကျွန်မရှုမဝအောင်ပါ။မန္တလေးတိုင်းအတွင်းကကြက်ချံတွေကိုအေးအေးပေးအလုံးပိတ်စနစ်နဲ့ပြောင်းလဲမွေးမြူကြဖို့၅နှစ်တာစီမံချက်နဲ့ဆောင်ရွက်သွားမှာဖြစ်ပါတယ်။တည်င်းအပြည့်စုံကိုတင်ဆက်ပေးပါမယ်။ကြက်မွေးမြူရေးမှာရာသီဥတုပြောင်းလဲမှုကြောင့်ကြက်တည်ဆုံးမှုတွေကိုလျော့နှဲဖို့နဲ့အသက်တိုးနှုန်းနဲ့ဥနှုန်းပုံမှုရရှိနိုင်ဖို့အတွက်အေးအေးပေးအလုံးပိတ်စနစ်နဲ့ပြောင်းလဲမွေးမြူကြဖို့၅နှစ်တာစီမံချက်နဲ့ဆောင်ရွက်သွားမှာဖြစ်တယ်လို့မန္တလေးတိုင်းဒေသကြီးကြက်ဥကြက်သားမွေးမြူထုတ်လုပ်ရောင်းချသူများအသင်းကသိရပါတယ်အခု2020ခုနှစ်ကနေ2025ခုနှစ်အတွင်း၅နှစ်စီမံချက်တိုက်တွန်းမှုတွေနဲ့လှုပ်ဆောင်သွားမှာဖြစ်တယ်လို့ဆိုပါရယ်ဒီအေးပေးလုံပိတ်စနစ်နဲ့မွေးမြူတဲ့စနစ်မှာပဋိဇီဝဆေးလျှော့ချရေးမှာအများကြီးအထောက်အကူပြုနိုင်ပြီးမွေးမြူထားတဲ့ကြက်တွေကြိုင်းနှက်တတ်တဲ့အပူအေးကိုထိန်းညှိနိုင်တာကြောင့်အသက်တိုးနှုန်းနဲ့ဥနှုန်းတွေပုံမှန်တိုးတက်လာနိုင်တယ်လို့ဆိုပါရယ်အေးပေးလုံပိတ်စနစ်တွေနဲ့ပေါ့နော်ခင်ဗျအေးပေးလုံပိတ်စနစ်တွေနဲ့ကျွန်တော်တို့ပြောင်းရတယ်မလို့ကျွန်တော်တို့ကဟိုတိုက်တွန်းနေပါတယ်ဘာလို့လဲဆိုတော့အဲ့လိုပြောင်းလိုက်ခြင်းအားဖြင့်နဲ့ဒီနောက်ပိုင်းမှာကျွန်တော် AM ပါပေါ့နော်ဒီကျွန်တော်ဒီပဋိသဝဆေးရင်ပေါင်းမှုရှော့ချရေးမှာအများကြီးထောက်ကူပြုပါတယ်ယောဂဘုံမရှိရင်ဗာဆေးမှာတိုက်စရာမလိုဘူးနောက်ဒီကြက်တွေရဲ့ဥနှုံးတွေဟိုတတ်တောင်းတတ်တာရှိတယ်ပေါ့နော်အခုလိုအလုံးပိတ်စနစ်နဲ့ထည့်သွင်းမွေးမြူမယ်ဆိုရင်တစ်နှစ်ထက်တစ်နှစ်ပုံမှုပူပြင်းလာတဲ့အနေရကိုလည်းကာကွယ်နိုင်ပြီးကြက်တွေမှာကြက်ရောက်တဲ့ယောဂတွေပုံမှုများပြလာတာကိုလည်းကာကွယ်နိုင်တယ်လို့သိရပါတယ်အခုနှစ်ပိုင်းမှာကြက်ဥကြက်သားထုတ်လုပ်သူတွေအနေနဲ့ရာသီဥတုပြောင်းလဲလာတာကြောင့်တချို့မွေးမြူသူတွေကလည်းဒီစနစ်နဲ့ပြောင်းလဲမွေးမြူလာကြပြီလို့ဆိုပါတယ်တော်တော်များများပြောင်းလဲလာပြီဥစားကြက်ရောသားသားကြက်မှာဒါတွေလှုပ်လိုက်တာအခုရာသီဥတုပြောင်းလဲတာရောနောက်ကျ lease code ပေါ့ဟိုထုတ်လုပ်မှုစည်းအသက်တာအောင်လဲဒီစနစ်တွေသုံးလာရတော့မှာလေသုံးလာမှသူကထုတ်လုပ်မှုစည်းလဲရော့လာမယ်ပထမအစရင်းနေရတာများတာဒီကနေ့ကျတော့ထုတ်လုပ်မှုစည်းကျတော့သူကတက်တာသွားတယ်ဇီဝလုံခြုံလဲပိုကောင်းသွားတယ်ရာသီဥတုတန်လဲသူခံနိုင်သွားတယ်အလုံးပိတ်စနစ်နဲ့မွေးမြူခြင်းဟာအကောင့်တစ်သောင်းဝဲခြံတစ်ချံကို3500လောက်ကုန်ကြမှာဖြစ်ပါတယ်။ရိုးရိုးခြံနဲ့မွေးမယ်ဆိုရင်တစ်ကောင်ကို3000ကနေ4000ကျပ်ကြားမှာကုန်ကြမှာဖြစ်ပေမဲ့အလုံးပိတ်စနစ်နဲ့မွေးမြူမယ်ဆိုရင်တော့တစ်ကောင်ကိုငွေကျပ်1000လောက်ကုန်ကြမှာဖြစ်ပါတယ်။ကုန်ကြဈေးကနှစ်ဆမြင့်တက်သွားမှာဖြစ်ပေမဲ့ရိုးရိုးခြံထက်ခြံသက်တန်းကနှစ်ဆလောက်ထိတရှည်ခိုင်ကက်မှာဖြစ်တယ်လို့သိရပါတယ်ရှင်။ကျမနှင်းဝီပါ
ပိတ်ပင်လိုက်တဲ့ဧပြီလအတွင်းကိုဗစ်-19ကြောင့်စီးပွားရေးထိခိုက်မှုတွေမှာဆောက်လုပ်ရေးကဏ္ဍကရှစ်ဆနစ်ရာခိုင်နှုန်းထိခိုက်ခဲ့တယ်လို့စီးပွားရေးပညာရှင်ဒေါက်တာလမောင်ကပြောပါတယ်အပြည့်အစုံကိုတင်ဆက်ပေးပါမယ်အခုလက်ရှိဖြစ်နေတဲ့ကိုဗစ်-19ရဲ့နောက်ဆက်တွဲအနေနဲ့မြန်မာနိုင်ငံအပအဝင်ကမ္ဘာနိုင်ငံအသီးသီးမှာဆက်ယုံအလုပ်ယုံတွေပိတ်ထားခဲ့လိုက်ရပါတယ်အဲဒီ
တော်တို့ဒီပိတ်ပင်နဲ့အေဘီလာအတွင်းမှာပဲမြန်မာနိုင်ငံရဲ့ GDP ဟာ48ရာခိုင်နှုန်းလောက်ကျသွားတယ်လို့ပြောပါတယ်။စိုက်ပျိုးရေးကဏ္ဍမှာတော့14ရာခိုင်နှုန်းလောက်ကျတယ်လို့ပြောပါတယ်။စက်မှုကဏ္ဍမှာတော့52ရာခိုင်နှုန်းကျတယ်လို့ပြောပါတယ်။ကုန်ကြောထုတ်လုပ်တဲ့အားမှာတော့40ရာခိုင်နှုန်းလောက်ကျတယ်လို့ပြော။စောက်လုပ်ရေးမှာတော့အများဆုံးနဲ့82ရာခိုင်နှုန်းလောက်ကျသွားတယ်လို့ပြောပါတယ်။နော် service မှာတော့56ရာခိုင်နှုန်းလောက်ကျတယ်လို့ကျွန်တော်တို့ပြောပါတယ်။ထိခိုက်နှိမ့်နာမှုတွေကိုပြန်ကူစားဖို့အတွက်ဧပြီလ28ရက်နေ့မှာ COVID-19 Economic Relief Plan ကိုအစိုးရကထုတ်ပြန်ခဲ့ပါတယ်။ဒီအထဲမှာအဓိကအချက်9ချက်ပါဝင်ပြီးငွေကြေးမူဝါဒ၊ငွေကြေးပမာဏနဲ့အတိုးနှုန်းအပြောင်းလဲ၊ဗန္ဓာယီမူဝါဒဖြစ်တဲ့အစိုးရအသုံးစရိတ်နဲ့အခွန်နှုန်းထားအပြောင်းလဲပြုလုပ်တာစတဲ့အချက်တွေပါဝင်ပါတယ်။ဒီမူဝါဒတွေကြောင့် COVID-19 ချေငွေကိုအစိုးရစီကကန့်သတ်ချက်တွေနဲ့ရရှိခဲ့ပေမဲ့ဗန်ချင်းငွေအနေနဲ့ကတော့ခီးသွွားကဏ္ဍ၊အင်ချမ်းမြေကဏ္ဍနဲ့အစောက်လုပ်ရေးကဏ္ဍတွေမှာဗန်ချင်းငွေမရှိသလောက်ဖြစ်သွားတယ်လို့သိရပါတယ်။ဒီကြားထဲမှာကျွန်တော်ကိုယ်တိုင်ကြုံတွေ့ရတဲ့ကိစ္စလေးတွေလည်းရှိပါတယ်။ကျွန်တော်ကိုယ်တိုင် financial institution တစ်ခုဖြစ်တဲ့ microfinance လုပ်ငန်းကိုလည်းလုပ်နေတာရှိပါတယ်။ကျွန်တော်တို့ချင်းငွေဗန်ကိုတင်တဲ့အခါမှာဗန်ကတန်းတောင်းပြန်လုပ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီအချိန်မှာ microfinance တွေကလည်း risk တွေများတယ်ပေါ့နော်။ risk တွေများတဲ့အတွက်သူတို့ချင်းငွေထုတ်ချေခြင်းကိုခိတရန်နာထားပါတယ်ဆိုတာမျိုးသိရပါတယ်။နောက်ပြီးတော့ကျွန်တော်ကိုယ်တိုင် real estate ထဲမှာရှိပါတယ်။ real estate sector ထဲမှာရှိတော့real estate sector ကိုလည်းဘလို့စေတော့ဗန်ချင်းငွေထုတ်ချေခြင်းကနေပြီးတော့ရန်နာထားတယ်ဆိုတာမျိုးသိရပါတယ်။ကမ္ဘာပံက COVID-19 ကြောင့်မြန်မာစီးပွားရေးထိခိုက်မှုနှုန်းကိုခန့်မှန်းရမှာ GDP 6.8 ရာခိုင်နှုန်းကနေ 3.5 ရာခိုင်နှုန်းကျဆင်းသွားမှာဖြစ်ပြီးဒီထက်ပိုဆိုးမယ်ဆိုပါကအနှုန်း 2.2 ရာခိုင်နှုန်းအထိကျဆင်းသွားမယ်လို့ခန့်မှန်းထားပါတယ်ရှင်ကျွန်မရှူမဝအောင်ပါအရာတော်မြို့ကကင်းစုံဝါမြေစိုက်ပျိုးထုတ်လုပ်ရောင်းချသူတွေရဲ့အကြောင်းကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာစကိုင်းနိုင်ဒေသကြီးအရာတော်မြို့မှာထိုင်းနိုင်ငံကလာတဲ့ကင်းစုံဝါမြစ်ကိုစိုက်ပျိုးထုတ်လုပ်ရောင်းချသူတွေအနေနဲ့များစွာအဆင်ပြေနေတာဖြစ်ပါတယ်။ဒီဝါကိုစိုက်ပျိုးတဲ့နေရာမှာအပင်တစ်နှစ်သားအရွယ်မှာစတင်မြှင့်ရှို့လို့ရပြီးစိုက်ပျိုးစရိတ်ကုန်ကြမှုအရင်းအနှီးအနေနဲ့ဝါပျိုးပင်ပိုးသာကုန်ကြတယ်လို့ဝါစိုက်တောင်သူတအူးကပြောပါတယ်။ဒီဝါစိုက်လို့ရှင်အရင်းအနှီးကုန်ကြစရိတ်ကတော့ဘာမှမရှိပါဘူး။သူပျိုးပင်ပိုးလေးပဲရှိတာပေါ့။ကြံတဲ့လောအားကဆိုဘာမှမရှိဘူး။ဈေးလည်းမပဲ့ရဘူး။ဒီဘာကိုစိုက်ပြီးလို့ရှင်တစ်နှစ်ကျော်လို့ရှင်တော့ဒါညှစ်ချိုးလို့ရပါတယ်လက်ရှိကင်းစွန်အနေနဲ့ညှစ်ထွက်ရှိတဲ့အခါမှာအပင်တရားကိုပြန်မြခုနှစ်ပိတ်တာခန့်အထိထွက်ရှိပြီးတပိတ်တာကိုအနည်းဆုံး2000ကျပ်မှ9000ကျပ်အထိရောင်းချနေရတယ်လို့သိရပါတယ်ဒါအပြင်ကင်းစွန်ဝါကိုညှစ်ထုတ်လို့ရောင်းချတဲ့အပြင်ပြိုးပင်ပြန်လည်ထုတ်လို့ရောင်းချနိုင်တယ်လို့လည်းဝါစိုက်ပြိုးသူကဆိုပါတယ်ဘောတော့ဘောချင်းနဲ့အခုရှားပါတဲ့အချိန်ခါမှာ9000ဈေးရနေပြီးအနည်းဆုံး2000ဈေးစီအောင်2000ဈေးအောက်ကတော့မကြပါဘူးခုနေတုန်းကတော့မြင့်အချိုလေးပဲရောင်းရသေးတယ်ဒီမြင့်ဟာနောက်လေးရှိဆိုရင်မြင့်အချိုမကုန်လို့ရှိရင်အချင်းထားဖို့ရာထည့်ဖို့အဆင်ပြေပါတယ်ရှင်သိမ့်လဲစမ်းတော့စမ်းကြည့်ပြီးပြီကိုယ်စားလို့လည်းကောင်းတယ်မြင့်မြင့်တယ်ဒါအပြင်ကင်းစုံဝါကိုအပင်တက်တန်3နှစ်ကျော်ရင်ပြိဘောကပြုတ်လောက်တဲ့နေရာမှာအသုံးပြုနိုင်သလိုတက်ခဲများအတွင်အသုံးပြုရန်အတွက်မီးသွေးအဖြစ်အသုံးပြုနိုင်ပြီးဒီမီးသွေးဖုန်ဤပညာကိုအခမဲ့သင်တန်းပေးနေတယ်လို့လည်းသိရပါတယ်ခင်ဗျာကျွန်တော်မောင်တပ်မှာငရဲငတန်ကာလမှာငါဖန်ဆီမှုမပြုလုပ်ဖို့တမ်းမြစ်ထားပေမဲ့မကွေးတိုင်းမှာလက်ရှိအချိန်ထိငါခိုးဖန်ဆီမှု15ကြိမ်ချိခဲ့တယ်လို့မကွေးတိုင်းဒေသကြီးငါလုပ်ငန်းဦးစီးဌာနကနေသိရပါတယ်သတင်းပြည်စုံကိုဆက်လက်တင်ဆက်ပေးပါမယ်
ငရင်ငတန်ကာလအဖြစ်မေလာမှဇူလိုင်လအထိတတ်မှတ်ထားပြီးမြို့ရင်နယ်ပြေဝနေတဲ့၅ထီတွေဥရင်နယ်ပြေဝနေတဲ့၅မှကြီးတွေရဲ့ဥချတာပေါက်တဲ့ရာသီအစအဖြစ်ပါတယ်ဒီချိန်မှာငရင်ငတန်ကာလ၅ဖန်စီမှုမရှိစေရတဲ့အတွက်နှစ်စဉ်နှစ်တိုင်းစီမံချက်ရေးဆွဲပြီးဆောင်ရွက်နေပေမဲ့၅ခုဖန်စီမှုတွေရှိနေပါတယ်၅မဖန်စီဖို့ကြေညာချက်တွေစီကံချက်တွေထုတ်ထားပေမဲ့လက်ရှိချိန်ထိ၅ခုဖန်
ဒီတိုင်းငါလုံးငန်းဦးစီးဌာနမှာတိုင်းဦးစီးမှုဦးမြင့်ရွှေကပြောပါတယ်ကုလဲဆရာတို့ခရိုင်မြို့နယ်တို့တောင်းအပ်ပြီးတော့ဆောင်ရွက်နေတယ်ပေါ့နော်ဒီနေ့ထဲမှာဆရာတို့ဖန်စီရရှိမှု 5ခုဖန်စီမှုတွေကိုမကွေးပခုတ်ကူပွင့်ဖြူနဲ့စစ်တရားမြို့နယ်တွေမှာအများဆုံးဖန်စီရမိတယ်လို့သိရပါတယ်ဘက်ထရီရှော့တိုက်5ခုဖန်စီမှုတွေကညာအချိန်မှာဖန်ကြတဲ့အပြင်အုပ်စုဖွဲ့ဆောင်ရွက်တာဖြစ်တဲ့အတွက်သွားရောက်ဖန်စီရင်ဝန်ထမ်းတွေရဲ့အတက်အအနေရဲ့စိုးရိမ်ရတဲ့အတွက်5ခုဖန်စီသူတွေကိုဖန်စီဖို့အခက်အခဲရှိတယ်လို့မကွေးတိုင်း5လုံးငန်းဦးစီးဌာနမှတိုင်းဦးစီးမှုဦးမြင့်ရ
တယ်အဲ့တော့ကဆရာတို့ကသွားပြီဆိုလို့ရှိရင်လေဆရာတို့ဝန်ထမ်းတွေရဲ့အန်အသက်အန္တရာယ်ရှိတယ်ပေါ့နော်သူတို့ကစုဖွဲ့ပြီးတော့အဲ့တော့ဆရာတို့ကတော့စီမံချက်တွေနဲ့တော့လုပ်နေတယ်အဲ့တော့တခါတခါကျတော့ဆရာတို့သွားတဲ့အချိန်မှာဟောရက်တက်ဖွဲ့ရဲ့လုံခြုံရေးလိုတာပေါ့နော်သူတို့မအားတာနဲ့နောက်ကသွားမယ်လို့ပြောလိုက်တာတင်းကပေါက်သွားတာနဲ့ပေါ့နော်အဲ့လိုလေးတော့အခက်အခဲရှိပါမြန်မာနိုင်ငံမှာရှိတဲ့ဒေသအတွင်းငါးမျိုးစားတွေဟာမေတ္တရက်နေ့မှဇူလိုင်တရက်နေ့အထိပေါက်ဖွားရသည်ဖြစ်ပြီးတားပေါက်ချိန်မျိုးငါးကြီးတွေဟာရေရှမ်းကွင်းများရှာကတားပေါက်ကြပြီးအဲ့ဒီနေရာတွင်တားလောင်းများကနေငှက်တန်းအရွယ်အစားအထိတလက်မတလက်မခွဲနှစ်လက်မအထိကြီးပြင်းပြီးမှမြစ်ထဲပြန်ဆင်းကြတာဖြစ်တယ်လို့သိရပါတယ်။ငရဲငှက်တန်းကာလတွေမှာငါးဖန်ဆီးမှုမရှိစေဖို့အသီးပေးကြညာဆိုင်ပုတ်တွေထောင်ထားတာအပြင်ငရဲငါးများနဲ့ငါးတားပေါက်များဖန်ဆီးမှုမရှိစေလျှက်စစ်တအားဘက်ထရီကျင်စက်နဲ့ငါဖန်းခြင်းဓာတုစေချငါဖန်းခြင်းတွေမပြုတ်လို့ဖို့အသိပညာပေးတာတွေကိုလည်းလှုပ်ဆောင်နေပါတယ်ကျမခိုင်သူပါ